အားလုံးမင်္ဂလာပါကျွန်တော် Python full course for beginner ဆိုတဲ့ဟာလေးကိုကျွန်တော်စပြီးတော့ကျွန်တော်သင်ကြားပေးချင်ပါတယ်သင်ကြားပေးရဆိုတာလည်းကျွန်တော်သင်ယူထားတဲ့ဟာတွေကိုပြန်ပြီးမျှဝေပေးချင်ပါတယ်အဲ့တော့ဒီနေ့မှာကျွန်တော်တို့เนาะဒီ Python ဆိုတဲ့ကျွန်တော်တို့ဒီ programming language ကကျွန်တော်အရန်ကိုကျွန်တော်တို့ဟော့လာပါတယ်သုံးရလူလည်းအရန်များလာပြီးတော့အဓိကကတော့သူကကျွန်တော်တို့เนาะprogramming ကိုတစ်ခါမှမသင်ဘူးတဲ့လူတွေအတွက်အရန်ကိုကျွန်တော်တို့နားလည်ရလွယ်ကူပြီးတော့ပြမဲ့ဆိုရင်ဗျာအင်္ဂလိပ်စာကိုပဲเนาะအင်္ဂလိပ်စာရေးရတယ်လို့ပဲကျွန်တော်တို့เนาะနားလည်လွယ်ကူတဲ့အတွက်ကြောင့်သင်တဲ့လူတွေအများများလာပြီးတော့เนาะကျွန်တော်တို့တက္ကသိုလ်တွေမှာလည်းဒီ Python ကိုပဲကျွန်တော်တို့เนาะ programming စတင်လူတွေကိုသင်ပေးကြတယ်တက္ကသိုလ်တွေမှာအသုံးများလာပြီးတော့ကျွန်တော်တို့ဒီဟာကိုတက္ကသိုလ်သားတွေကနေမှเนาะအများဆုံးသင်ယူကြရတယ်အဲ့ဒါသူတို့တွေကနေပြီးမှကျွန်တော်တို့เนาะ library တွေကျွန်တော်တို့အများကြီးရေးကြရင်းနဲ့မှာเนาะဒီ Python ကရန်ကိုခက်စားလာတယ်ပေါ့နော်ကျွန်တော်တို့ဒီခုထဲမှာကျွန်တော်တို့ top 10 ဒီ programming language ရှာကြည့်မယ်ဆိုရင်ကျွန်တော်တို့ Python ကထိပ်ဆုံးမှာရှိနိုင်မယ်အဓိကဘာလို့လဲဆိုတော့ Python ကကျွန်တော်တို့เนาะကျွန်တော်တို့ဒီ web development မှာလည်းသူအရန်ကိုခက်စားလာတယ်ပေါ့နော် skill ပဲဖြစ်တယ်ပေါ့နော် skill ပဲဖြစ်တယ်ကျွန်တော်တို့เนาะပြီးတော့ကျွန်တော်တို့ဒီ easy to modify easy to code ပေါ့နော်ကိုကြီးရတာလည်းလွယ်တယ်တခြားလူကနေပြီးတော့မှလက်စစ်ကမ်းရတာလည်းလွယ်တယ်ဘာလို့ဆိုတော့အကုန်လုံးကကျွန်တော်တို့เนาะကျွန်တော်တို့အခြား language တွေနဲ့မတူဘဲနဲ့ခုတ်ကကျွန်တော်တို့အရန်ကိုเนาะဖတ်ရှုရတာလွယ်ကူတယ်ပေါ့နော် syntax တွေကနောက်တစ်ခုကကျွန်တော်တို့เนาะဒီ machine language machine learning မှာလည်းဒီ Python ကကျွန်တော်တို့လုံးဝနေရာယူထားတယ်ပေါ့နော် machine learning အခုနောက်ပိုင်းမှာကျွန်တော် machine learning ကဘာလဲဆိုတော့ကျွန်တော်တို့ဒီကျွန်တော်တို့ smart ကားတွေပေါ့နော် smart ကားတွေကျွန်တော်တို့ auto ကားတွေပေါ့နော်ပေါ်လာတဲ့နောက်ပိုင်းမှာကျွန်တော်တို့ဒီကားတွေကကျွန်တော်တို့เนาะကိုယ့်ဘက်ကို auto မောင်းနေမယ် set တွေက auto လုပ်မယ်ဆိုရင်ဒီ machine learning အရန်ကိုရေးပါလာတယ်ပေါ့နော်အဲ့ဒီမှာလည်းကျွန်တော်တို့ Python ကနေရာတစ်ခုရထားတယ်ပေါ့နော် machine learning မှာလည်းเนาะနောက်တစ်ခု AI ပေါ့နော် artificial intelligence နဲ့ပတ်သက်ပြီးတော့လည်း Python ကကျွန်တော်တို့နေရာတစ်ခုရထားတယ်နေရာတစ်ခုရတယ်ဆိုတော့ artificial intelligence ဆိုတာလည်းကျွန်တော်တို့เนาะဒီ Python ကိုပြီးမြင်ကြတယ်ပေါ့နော်ပြီးတော့ကျွန်တော် data science နဲ့ပတ်သက်ပြီးတော့လည်း Python ကကျွန်တော်တို့လူသုံးများလာကြတယ်ခုနောက်ပိုင်းမှာပေါ့နော်အဲ့တော့အဓိက main ကျွန်တော်တို့เนาะ field တွေမှာ Python ကနေရာရလာပြီးတော့မှသင်ယူသူလည်းအများများလာတယ်လို့ကျွန်တော်တို့ကနေပြီးမှPython ကိုသင်ထားမယ်ဆိုရင်ကျွန်တော်တို့အရှုံးမရှိဘူးပေါ့နောက်တစ်ခုကကျွန်တော်တို့programming ကိုအခုမှစိုက်လာမှလို့အတွက်ကျွန်တော် Python ကိုသင်သိပါတယ် Python ကအရင်ကိုကျွန်တော်တို့เนาะအလွယ်တယ်ပေါ့နော်သင်ရတာကျွန်တော်တို့ Python ကိုသင်ရပါဆိုရင်တခြား programming language တွေကိုဆက်သင်ရမှာကျွန်တော်သိမခက်တော့ဘူးပေါ့နော်အဲကြောင့်မို့လို့ကျွန်တော်ကဒီ Python course လေးကိုကျွန်တော်ကနေပြီးတော့အခမဲ့ကျွန်တော်ကနေပြီးတော့ပြန်လာတဲ့အနေနဲ့ပို့ချပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပထမဆုံးကျွန်တော်ဒီမှာ Python ကိုကျွန်တော်မိတ်ဆက်ပေးပါတယ်ပေါ့နော် introduction လုပ်ပါနောက်တစ်ခုကကျွန်တော်ဒီ Python ကို computer မှာကျွန်တော်တို့ install လုပ်မယ်ပေါ့နော်အဲဆိုကျွန်တော်တို့ install လုပ်မယ်ဆိုရင်ကျွန်တော်တို့ကနေမှာ browser တော့ပြီး browser မှာကျွန်တော်တို့ download Python ဆိုကျွန်တော်နှိပ်လိုက်ရပြီ download Python ကျွန်တော်တို့ရှာလိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာပထမဆုံးပေါ်လာ download Python ပေါ့နော် www.python.org download ပေါ့နော်အဲ့ဒီမှာတော့ကျွန်တော်တို့ကနေပြီးတော့Python download ဆွဲလို့ရတယ်ဒီမှာကျွန်တော်တို့ Python ရှိရပေါ့နော်ဒါကို download Python အခုဆိုရင်ကျွန်တော် 3.10.4 ပေါ့နော် okay ဒါလည်းကျွန်တော်နှိပ်ပြီးတော့ download ဆွဲလိုက်မယ် start download ပြီးကျွန်တော် open နှိပ်ပြီးကျွန်တော် install လုပ်မယ်ဆိုတဲ့အခါမှာကျွန်တော်เนาะဒီအောက်ကကျွန်တော် add python 3.10 to pass ဆိုတာလေကျွန်တော်အမှတ်ချစ်ပေးဖို့မမေ့ပါနဲ့ပေါ့နော်ဒါလေးအမှတ်ချစ်ပေးဖို့လိုအပ်တယ်ပြီးတဲ့အခါမှာကျွန်တော်တို့ဘာလုပ်မလဲဆိုတော့ဒါကိုကျွန်တော်ကနေဘာလုပ်မလဲ install လုပ် yes တော့ပါတယ်အဲ့တော့ကိုယ့်ရဲ့ computer เนาะဒီ architecture ပေါ်မူတည်ပြီးတော့ကျွန်တော် install လုပ်တာနှိမ့်ရမြန်တာရှိပါလိမ့်မယ်ပေါ့နော်တော့ပါတယ်
ကျွန်တော်အောင်မြင်စွာကျွန်တော်တို့ Python ကိုကျွန်တော်တို့ install လုပ်ပြီးပါပြီ status စာတွေပေါ်လာပြီကျွန်တော်တို့ close ကိုနှိပ်လို့ရတယ်အဲ့တော့ Python ကိုဒီ computer မှာကျွန်တော်တို့အောင်မြင်စွာထည့်ပြီးကျွန်တော်တို့ကနေစမ်းသပ်လို့ရတယ်ဘာလို့မလဲဆိုတော့ကျွန်တော်တို့ဒီ Windows keyboard ကကျွန်တော်တို့ Windows အောက်နှိပ်ပြီးလိုက်ပါ keyboard က Windows အောက်နှိပ်ပြီးတော့မှကျွန်တော်တို့ဒီဘက်မှာကျွန်တော်တို့ CMD ထဲချိန်ပြီးကျွန်တော်တို့ enter ခေါက်လိုက်ပါဒါဆိုကျွန်တော်တို့ရဲ့เนาะဒီဟိုးစားเนาะ command line ကျွန်တော်တို့ window လေးဖွင့်လာမှာပေါ့เนาะအဲ့ဒီမှာကျွန်တော်ကနေပြီးတော့ python Python ဆိုရိုက်ထည့်ကြည့်ပါ enter ခေါက်လိုက်ပါအဲ့တော့ဒီမှာကျွန်တော်တို့ Python 3.10.4 ဆိုပြီးတော့ကျွန်တော်တို့ version လေးပေါ်လာပါတယ်အဲ့တော့ကျွန်တော်တို့ computer မှာကျွန်တော် Python ကိုကျွန်တော်တို့အောင်မြင်စွာထည့်သွင်းပြီးပါပြီအဲ့တော့ကျွန်တော်တို့ Python ထည့်သွင်းပြီးမှရင်ဒုတိယအဆင့်တွေနဲ့ကျွန်တော်တို့ဘာလို့အပ်လဲဆိုတော့ကျွန်တော်တို့ဒီ Python code တွေကိုကျွန်တော် edit ဖို့အတွက်ကျွန်တော်တို့ကနေပြီးတော့မှ code editor တစ်ခုလိုရတယ်ပေါ့နော်အဲ့တော့ကျွန်တော်အကြိုက်ဆုံး code editor တော့ကျွန်တော်အသုံးဆုံး code editor တော့ကျွန်တော် vscode ပဲကျွန်တော်သုံးပါတယ် Visual Studio Code ပါအဲ့တော့ Visual Studio Code ကိုကျွန်တော်ကနေပြီးတော့ Google မှာရှာကျွန်တော် download လုပ်လို့ရတယ်အဲ့ဒီမှာကျွန်တော်တို့ဒီကိုယ့်ရဲ့ computer နဲ့အဆင်ပြေမဲ့ကျွန်တော်တို့ Visual Studio ကို download ပေးရပါမယ်ဥပမာ Windows ဆိုရင်ဒီမှာကျွန်တော်တို့ Windows ကို computer Windows operation system run နေရဆိုရင်ကျွန်တော် Windows ကို download ပါကို computer မှာက Linux ကို run နေဆိုရင်ကျွန်တော်ဒီမှာကို Linux OS နဲ့သက်ဆိုင်တဲ့ကျွန်တော်တို့ file ကို download ပေးပါကို computer မှာက Mac OS ကို run နေဆိုရင်တော့ကျွန်တော် Mac OS file ကို download လုပ်ဖြစ်ပါတယ်ကျွန်တော်မှာတော့ download ပြီးသားပါကျွန်တော်မှာ install လုပ်ပြီးသားပါအဲ့တော့ကျွန်တော်ကတော့ကိုယ့်အောက်ကို download တော့ install လုပ်ဖို့အကြံပြုချင်ပါတယ် install လုပ်ရတာဘာမှမခက်ပါဘူးအဲ့တော့ကျွန်တော်တို့ကနေပြီးတော့file နဲ့ download ပြီးVisual Studio ကို download ဆိုရင်တော့ကျွန်တော်တို့နောက်သင်ခန်းစာတစ်ခုမှာကျွန်တော်တို့ Python code တွေကိုကျွန်တော်စာရေးလို့ရမှာဖြစ်ပါတယ်အဲ့တော့နောက်သင်ခန်းစာမှာကျွန်တော်ပြန်တွေ့ကြအောင်ပါ